စားကြည့်ရပါမယ်စဉ်းစားမယ်ခန့်ကျော်ကြီးစဉ်းစားကြည့်ဟုတ်ပြီကဘာမှာရှာလို့မတွေ့တဲ့လူကြီးစဉ်းစားကြည့်စေနာပြအောင်မပြောနဲ့ကွာရပြီအဲ့လောက်ဆိုလုံလောက်ပြီကျွန်တော်ပြောအေးလုံလောက်ပြီလူဒီမှာစာကလေး9ကောင်ကိုတွေ့တယ်လူပြင်မှာစာကလေး9ကောင်ကိုတွေ့တယ်လေခွန်းနဲ့ဆော်လိုက်တော့စာကလေး9ကောင်ပျောက်ကျသွားတယ်နော်စာကလေး9ကောင်ပြုတ်ကျသွားပျောက်ကျသွားတယ်မင်းအပျောက်ကျကျွန်တော်ဆေးကောက်တာဒလက်ကောက်ပဲဒေါက်တာတော့ပြောကြပြီးရှောပါလားမမဒီကလေးကကောင်းမှုကုသိုလ်လုပ်တာဗျာဟုတ်တယ်ဘူးလေရပါမင်းမှန်လားပါဗျာဒီလိုသူတို့ဘာအသက်ကိုတတ်တယ်ဆိုတာဒါပြာနာတိပြာတာကန်ထိုက်နေပါပါဏာတိပါဒာမင်းမေကြီးကပြာနာတိပြာတာပါဏာတိပါဒာနာပြာတာတိပြာတာတဲ့မသာလို့ပါဏာတိဒီကလေးကကောင်းမှုကုသိုလ်လုပ်တာစာကလေး9ကောင်တို့4ခွနဲ့ပြည့်တာအဲ့ဒီစာကသူပြည့်လိုက်တဲ့စာကလေးကသေသွားပြီအခုချိန်ဘယ်ဝင်ချင်းနဲ့ရောက်နေကြဟမ်ဘယ်မှာသွားတရေတီနေကြလဲသူတို့ကောင်းနေဖြစ်ရင်ဖြစ်မှာဟန်တာကြီးဖြစ်ရင်ဖြစ်မယ်စတာကောင်းကြီးဖြစ်ရင်ဖြစ်မယ်အပြစ်ရှိတယ်မဟုတ်လားဟာအပြစ်မရှိဘူးသူများအတဲ့ကဲတဲ့ခလေးငရဲကြီးနဲ့မတန်ဘူးမင်းလူပြေပြန်လူရောက်ပြန်ဝင်ရဟာရမမေးဟေးကျွန်တော်မျိုးလူပြေကောင်းရမယ်မင်းလူပြေပြန်ပြီးလူလည်းပြန်ဝင်ရမယ်ဒါဆိုရင်ခမင်းရေးကို discount ပေါင်းချလေးပေးပါဦးထမိန်ရွဲဖို့ discount မင်းအဖေနဲ့မင်းအမေကထမိန်ပေါင်စားတဲ့အဆင့်တောင်ရောက်နေပါလားအမမေးရတယ်မပြောပါနဲ့ညကလည်းအဖေကဘောလုံးဝေးကရှုံးဩဘာတွေပြောနေမှလည်းမသိဘူးဩထပ်လိုက်လာတယ်ပေါ့အေးထပ်လိုက်လာတယ်အေးဟုတ်ပြီပြပိသားရမတော့ရေဟုတ်ပြီမင်းလူပြေပြန်နော်လူလည်းပြန်ဝင်နေမှာဝင်နော်သဘောပေါက်လားအမကြီးမောင်ဟာဆိုရဲဆိုအမကြီးမောင်ပြီးဖို့ထားစင်းငါတာတေငရဲမင်းရောဟဲ့တော်ကြီးရေအေးဟုတ်ပြီတတ်တာဗျာချစ်ဖို့ကောအေးတတ်အေးတတ်လူကြီးပြန်ဝင်နော်လူလည်းပြန်ဝင်တို့ဘာလို့ဟာရမမေးဟင်ကျွန်တော်ပြောလူပြေကားတာတော့ဟုတ်ပါပြီကျွန်တော်မျိုးကြီးဝင်မဲ့ခရင်ကဘယ်နာဝင်ရမှာလူပြေပြန်ပြီးတော့လူတဲ့ကိုပြန်ဝင်ရမယ်အပေါက်ကိုငါဟာဒီအပေါက်လို့လက်ညှိုးထိုးပြမလားရမမေးအမားနေပြီထွက်ပေါက်ဗျဟင်ထွက်ပေါက်အဲ့ဒါထွက်ပေါက်နဲ့ဝင်ပေါက်အပေါက်ကအတူတူပဲငါငရဲမဲကိုစိတ်အောင်လုပ်နေတယ်ငါညင်ပတ်တယ်ငါမပြောတတ်ဘူးဟာရမမေးရလေဗျာဒါဘာကြီးလဲဟမ်ဒါအဲ့ဒါဘာကြီးလဲအေးမင်းလူပြေပြန်လို့မင်းဖေနဲ့မင်းမတွေ့ရင်ပြန်ပြောလိုက်နတ်တစားတွေ့ခဲ့တယ်လို့နတ်တစားအေးနတ်တစားတွေ့ခဲ့တယ်လို့ရဲမေဟင်ကျွန်တော်မျိုးတော့ဝင်းကြီးမှာကျတော့နတ်ဆစားလည်းမထည့်အေးမင်းတို့ကျတော့ငဲတော့ငုံနေတာပေါ့ကြီးလာရင်ပွင့်ထွက်သွားလိမ့်မယ်သွားတော့ငါတကားငါနားနေတယ်ဟောကြာရင်မင်းနဲ့ငါနဲ့ညှိတော့မယ်